Minglava, Techsta Myanmar Josubare. Chinoku video maro. Programming language ko sa biro mli lagi. Programming language sura pale sura yanti thabu lua bare. Ta jaung chino di video maro. Programming language make set tamam point le. Introduction to programming language sura topic li ko chino di video ma discuss pi lo pi ta ma phit bare. Chino ne programming language de ya be language ko li la di be phit se chino programming language sura pale sura ko ro chino ti thabu lua bare. Balu le soin chino programming language sura pale sura ko ti tha ma da chino ru thong tiyaw ka la pi ro ko ba programming language de ya taku ku ro yi tat de da me programming language ko la pi ro ba le lu mi lai lo shi yin chino ne ne pyo nai aw the the wen ti tha bo lo ba de da jaung programming language de sa pi ro mli la ke programming language sura pale sura ko yin ti tha aw li la lai aw Thama song ne ne ya ro chino ru programming language ko sa pi ro li la de kha ma programming language de sa pi ro ti thwan ke de lu de ko chino ru ne nge li la tha bo lo ba de chino li la lo ya aw le di ma pong li de ne pya pi tha ba de di pong li de ma pa de chino ru sa li de ko beပို့ပြီးတော့မှအသေးစိတ်သိချင်တယ်ဒီ inventory အကြောင်းကိုပို့ပြီးတော့မှအသေးစိတ်သိလို့ရဲဆိုရင်တော့ကျွန်တော်တို့ရဲ့ Google ဒါမှမဟုတ်ရင်လည်းတခြား search box တစ်ခုခုမှာဒီကနာမည်လေးတွေကိုရိုက်ထည့်လိုက်တာ ਨੇ ဒီလူတွေရဲ့ biography တွေသူတို့ဘာတွေလုပ်ခဲ့သလဲဆိုတာကိုကျွန်တော်တို့ဖတ်ပြီးတော့လေ့လာလို့ရမှာဖြစ်ပါတယ် Okay ကျွန်တော်တို့ဒီပုံလေးတွေကိုလေ့လာနေတော့မှကျွန်တော်ရဲ့ YouTube channel လေးကိုမိတ်ဆက်ပေးချင်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုတော့ YouTube ရဲ့ search box မှာ Techsta Myanmar ဆိုပြီးရိုက်လိုက်တာ ਨੇမြင်တွေ့ရမှာဖြစ်ပါတယ်ကျွန်တော်ရဲ့ YouTube channel မှာဆိုရင်တော့ဒီပညာနဲ့ဆိုင်တဲ့သင်ခန်းစာတွေခြားသော tech နဲ့ဆိုင်တဲ့သင်ခန်းစာတွေကိုအစဉ်အမြဲတင်ဆက်ပေးနေတာဖြစ်ပါတယ်ကျွန်တော်ရဲ့ channel အသားချက်ကိုပြောရမယ်ဆိုရင်တော့ကျွန်တော်ရဲ့ channel မှာကွန်ပျူတာကိုစပြီးတော့မှ typing ရိုက်တဲ့အဆင့်အနေစပြီးတော့မှကျွန်တော်ရဲ့ channel ရဲ့ဘယ်ဗီဒီယိုမဆိုလေ့လာလို့ရတာပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ channel ကို subscribe ပြုလုပ်ပေးခဲ့ဖို့လည်းတောင်းဆိုချင်ပါတယ်အထူးအနေနဲ့ကျွန်တော်ပြောပြချင်တာကတော့ကျွန်တော်ရဲ့ channel မှာ programming language ကိုစပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ် programming language ကိုစပြီးလေ့လာခြင်းတဲ့လူတွေအနေနဲ့ကျွန်တော်ရဲ့ YouTube channel လေးကို subscribe ပြုလုပ်ပေးခဲ့ဖို့လိုအပ်ပါတယ်ကျွန်တော်တို့ inventory အကြောင်းကိုတော့သိပြီးသွားပြီဆိုရင်ကျွန်တော်တို့ programming language ဆိုတာဘာလဲဆိုတာကိုကျွန်တော်တို့ဆက်ပြီးတော့လေ့လာအောင် programming language အနေနဲ့ကတော့အများကြီးရှိပါတယ်ဒီမှာပုံလေးမှာမြင်တွေ့ရတဲ့အတိုင်း HTML, CSS, JS စရှိသဖြင့်အများကြီးရှိပါတယ်ဒါတွေကိုကျွန်တော်နောက်ဗီဒီယိုတွေမှာတင်ဆက်ပေးပါမယ်အရင်ဆုံးကျွန်တော်တို့ programming language ကိုဘာလဲဆိုတာကို topic ပြုလုပ်ပေးထားတာဖြစ်တဲ့အတွက်အဲ့ topic ကလေးကိုအရင်လေ့လာလိုက်ရအောင် Okay programming language ဆိုတာဘာလဲ programming language ဆိုတာဘာလဲဆိုရင်ကျွန်တော်တို့လူတွေနဲ့ကွန်ပျူတာတွေရဲ့ကြားကိုချိတ်ဆက်ပေးတဲ့ကြားခံဘာသာစကားတစ်ခုပဲဖြစ်ပါတယ်အဲ့လိုဘာလို့ချိတ်ဆက်ပေးရလဲကျွန်တော်လူတွေဆိုလို့ရှိရင်တော့အချင်းချင်းမြန်မာဆိုရင်မြန်မာချင်းချင်းပြောလို့ရတယ်တခြားတရုတ်နဲ့မြန်မာဆိုရင်လည်းကိုကတရုတ်လိုတက်တယ်ဆိုရင်ပြောလို့ရတယ်ဒါပေမဲ့ကျွန်တော်တို့ကွန်ပျူတာတွေနဲ့ကတော့လို့မပြောနိုင်ပါဘူးဘာလို့လဲဆိုရင်ကျွန်တော်တို့ကွန်ပျူတာတွေကဘာတွေကိုနားလည်တာလဲဆိုတာကိုကျွန်တော်တို့ရှင်းပြပေးပါမယ်ကွန်ပျူတာတွေကလူတွေလိုပဲဘာသာစကားတွေနားလည်နိုင်သလားဆိုရင်တော့နားမလည်နိုင်ပါဘူးဒါဆိုရင်ကွန်ပျူတာတွေကဘာတွေကိုနားလည်နိုင်တာလဲကွန်ပျူတာတွေကဘာတွေကိုနားလည်နိုင်တာလဲဆိုလို့ရှိရင်ကျွန်တော်တို့0 1အနေနဲ့စုဖွဲ့ထားတဲ့ binary system လို့ခေါ်တဲ့ binary numerical system ကိုဒါလေ့လာနားလည်နိုင်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့လူတွေအနေနဲ့ဒီ binary system တွေကိုတိုက်ရိုက်အသုံးပြုနိုင်သလားဆိုလို့ရှိရင်ကျွန်တော်တို့ binary system တွေဖြစ်တဲ့0 1အနေနဲ့စုဖွဲ့ထားတဲ့ binary system တွေကိုကျွန်တော်တို့လူသားတွေအနေနဲ့တိုက်ရိုက်နားလည်ဖို့တိုက်ရိုက်အသုံးပြုဖို့ဖြစ်နိုင်သလားဆိုရင်ကျွန်တော်တို့မဖြစ်နိုင်ပါဘူးဒါဆိုရင်ကျွန်တော်တို့ကွန်ပျူတာတွေကိုကျွန်တော်တို့ instruction တွေညွှန်ကြားချက်တွေပေးလို့တဲ့အခါမှာဘယ်လိုပေးရမလဲဆိုရင်ကျွန်တော်တို့ programming language လို့ခေါ်တဲ့ကြားခံဘာသာစကားလေးတစ်ခုကိုသုံးပြီးတော့မှဒါကျွန်တော်တို့ program တွေကိုညွှန်ကြားလို့ရတာဖြစ်ပါတယ်ဒါဆိုရင် programming language ကဘာကြီးလုပ်ပေးရလဲ programming language ကဘာကြီးလုပ်ပေးရလဲဆိုရင်တော့ကျွန်တော်တို့ကွန်ပျူတာနဲ့လူတွေရဲ့ကြားကိုညွှန်ကြားချက်တွေကိုကျွန်တော်တို့ကွန်ပျူတာကိုညွှန်ကြားခြင်းနဲ့ညွှန်ကြားချက်တွေကိုကွန်ပျူတာနားလည်နိုင်တဲ့ဘာသာစကားအဆုံးမှာကျွန်တော်ပြောခဲ့တဲ့01 binary system အနေနဲ့ပြန်ပြီးတော့ပြောင်းပေးနိုင်တဲ့ language တစ်ခုပဲဖြစ်ပါတယ်ဒီလိုပြောင်းတဲ့အခါမှာကျွန်တော်တို့နီးနဲ့ပြောင်းလဲနိုင်ပါတယ်ပထမနည်းအနေနဲ့ကတော့ဗာလဲဆိုရင်ကျွန်တော်တို့
compiler လို့ခေါ်တဲ့ကြိုတင်ဘာသာပြန်တဲ့စနစ်ကိုပဲအသုံးပြုပြီးတော့မှကျွန်တော်တို့ကွန်ပျူတာတွေနားလည်နိုင်တဲ့ဘာသာစကားအဖြစ်ပြောင်းလို့ရပါတယ်ဒီနေရာမှာကျွန်တော်ကြိုတင်ဘာသာပြန်တဲ့စနစ်ဆိုတာဘာလဲဆိုရင်ကျွန်တော်နည်းငယ်ရှင်းပြချင်ပါတယ်ကြိုတင်ဘာသာပြန်တဲ့စနစ်ဆိုတာတော့ကျွန်တော်တို့ကဒီစာအုပ်တုပ်ကိုဝယ်ပြီးတော့ဖတ်လိုက်တယ်ဒါပေမဲ့ဒီစာအုပ်ရဲ့မူရင်းကတရုတ်လိုဒါမှမဟုတ်လည်းအိန္ဒိယလိုတခြားဘာသာစကားကိုနားမလည်တဲ့ဘာသာစကားတစ်ခုခုနဲ့ရေးထားတယ်ဒါပေမဲ့ကျွန်တော်တို့ကိုပြန်ပြီးတော့ဘာသာပြန်တဲ့စာအုပ်ရှိတယ်ဆိုရင်အဲ့ဘာသာပြန်တဲ့စာအုပ်ကိုဖတ်လိုက်တာနဲ့ကျွန်တော်တို့နားလည်နိုင်တယ်ဒါကိုကျွန်တော်တို့ကြိုတင်ဘာသာပြန်တဲ့စနစ်လို့ခေါ်ပါတယ်အဲ့ဒီ compiler ကိုသုံးပြီးတော့မှကြိုတင်ဘာသာပြန်တဲ့စနစ်ကြိုတင်ဘာသာပြန်တဲ့ language ကိုဘယ်လိုခေါ်လဲဆိုရင်တော့ compiler language လို့ခေါ်ပါတယ်နောက်ဒုတိယနည်းနဲ့ဘယ်လိုပြောင်းလဲနိုင်တယ်လဲဆိုရင်ကျွန်တော်တို့ interpreter လို့ခေါ်တဲ့ဘာသာပြန်တဲ့စနစ်နဲ့ကျွန်တော်တို့ကွန်ပျူတာတွေကိုညွှန်ကြားချက်တွေပေးလို့ရပါတယ်ဒီဘာသာပြန်တဲ့စနစ်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့လုပ်ငန်းတစ်ခုလုပ်တဲ့အခါမှာမဟုတ်ရင်လည်းကျွန်တော်တို့အလဲတရားတနေရာရောက်သွားတဲ့အခါမှာကျွန်တော်တို့ဂိုင်းကားသွားတယ်ဆိုရင်အဲ့ဒီဂိုက်ကကျွန်တော်တို့ ਨੇ အဲ့ဒီနေရာမှာရှိတဲ့လူတွေနဲ့ကြားထဲမှာတိုက်ရိုက်ဘာသာပြန်ပေးတာဖြစ်တဲ့အတွက်ကျွန်တော်တို့ကအဲ့လူရဲ့ဘာသာစကားကိုနားမလည်တော့လေဂိုက်ကဘာသာပြန်ပေးနေတာဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့အဲ့ဘာသာစကားကိုနားလည်နိုင်တာဖြစ်ပါတယ်interpreter တွေကိုသုံးပြီးတော့မှတိုက်ရိုက်ဘာသာပြန်တဲ့စနစ်ကိုဘယ်လိုခေါ်နိုင်သလဲဆိုရင်တော့ကျွန်တော်တို့ interpreted language or script language လို့ခေါ်နိုင်ပါတယ်ဒါဆိုရင်ကျွန်တော်အသုံးများတဲ့ compiler language တွေကိုကျွန်တော်ပြောပြပေးပါမယ်အဲ့ဒါတွေကတော့ဘာတွေလဲဆိုရင်ကျွန်တော်တို့ C ရှိမယ် C++ ရှိမယ် Java ရှိမယ် Go ရှိမယ် Rust ရှိမယ်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ကျွန်တော်နည်းငယ်လူတချို့နည်းနည်းမှားယွင်းတတ်တဲ့ဥစ္စာလေးကိုကျွန်တော်ပြောပြပေးပါမယ် Java နဲ့ JavaScript နဲ့မတူပါဘူးအဲ့မတူတဲ့အကြောင်းရင်းလေးကိုလည်းကျွန်တော်နောက်ဗီဒီယိုမှာတင်ဆက်ပေးပါမယ်ဒါဆိုရင်ကျွန်တော်တို့အသုံးများတဲ့ compiler language တွေလေ့လာပြီးသွားပြီဆိုရင်နောက်ထပ်အသုံးများတဲ့ interpreter language တွေကိုကျွန်တော်တို့လေ့လာအောင်အသုံးများတဲ့ interpreter language တွေကတော့ကျွန်တော်တို့ဒီမှာကြည့်လိုက်မယ်ဆိုရင် Python ရှိမယ် Ruby ရှိမယ် PHP JavaScript ကျွန်တော်ဒီမှာမတူဘူးဆိုတာဆောင်းတော့လည်းပြောခဲ့ပါတယ် JavaScript နဲ့ Java နဲ့မတူပါဘူးဘလို့မတူသလဲဆိုရင်တော့ကျွန်တော်ရဲ့နောက်ဗီဒီယိုမှာဆက်ပြီးတော့စောင့်ကြည့်လို့ရပါတယ်အသုံးများတဲ့ interpreter language တွေလေ့လာပြီးသွားပါပြီနောက်ကျွန်တော်တို့ programming language တွေအသုံးပြီးတော့မှအလုပ်လုပ်တဲ့လုပ်ငန်းတွေအလုပ်လုပ်တဲ့ company တွေကိုဘယ်လိုခေါ်နိုင်သလဲဆိုရင်တော့ကျွန်တော်တို့ programming လို့ခေါ်နိုင်ပါတယ် programming လုပ်နေတဲ့ company တွေ programming လုပ်နေတဲ့လုပ်ငန်းတွေလို့ခေါ်နိုင်ပါတယ် programming language ကိုသုံးပြီးတော့လုပ်တာဖြစ်တဲ့အတွက် programming လုပ်ငန်းလို့ခေါ်တာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ programming language တွေအသုံးပြုနိုင်တဲ့လူတွေကိုတော့ကျွန်တော်တို့ဘယ်လိုခေါ်မလဲဆိုရင်ကျွန်တော်တို့အနေနဲ့ programming language တွေကိုအသုံးပြီးတော့မှ code တွေရေးပြီးတော့ computer ကို instruction တွေပေးနိုင်တဲ့လူကိုတော့ကျွန်တော်တို့အနေနဲ့ programmer လို့ခေါ်တာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်ရဲ့ programming language ဆိုတာပါလဲ introduction to programming language programming မိတ်ဆက်ဗီဒီယိုလေးကတော့ဒီမှာပဲပြီးဆုံးသွားပါပြီကျွန်တော်နောက်ဗီဒီယိုမှာတော့ဒီဗီဒီယိုထဲမှာလည်းပြောခဲ့သလိုပဲ Java နဲ့ JavaScript နဲ့မတူပါဘူးဘလို့မတူသလဲဆိုရင်ကျွန်တော်ရဲ့နောက်ဗီဒီယိုမှာဆက်ပြီးတော့စောင့်ကြည့်လို့ရပါတယ်ကျွန်တော်ရဲ့ YouTube channel ဖြစ်တဲ့ Techsta Myanmar YouTube channel ကိုလည်း Facebook မှာဖြစ်စေ YouTube မှာဖြစ်စေ Techsta Myanmar လို့ရိုက်လိုက်တာနဲ့ကျွန်တော်တင်ထားတဲ့ဗီဒီယိုတွေကိုလေ့လာလို့ရမှာဖြစ်ပါတယ်ကျွန်တော်ရဲ့ channel မှာနည်းပညာနဲ့ဆိုင်တဲ့သင်ခန်းစာတွေအခြားသော tech နဲ့ဆိုင်တဲ့သင်ခန်းစာတွေလူချင်းမင်းတို့သိလို့တဲ့သင်ခန်းစာတွေကိုတင်ဆက်ပေးပါမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ YouTube channel ဖြစ်တဲ့ Techsta Myanmar YouTube channel လေးကိုလည်း subscribe ပြုလုပ်ပေးခဲ့ဖို့တောင်းဆိုချင်ပါတယ်ဒီဗီဒီယိုကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်